အဲ့ဒါတော့များတယ်ကွာမင်းတို့เนาะဒါကတော့မင်းတို့များတယ်ငါအကုန်သိတယ်မင်းတို့ချင်းချင်းပြောနေတာလေးပို့တဲ့ message တွေမင်းတို့เนาะဒါကတော့များတယ်ဘာဖြစ်ချင်နေလဲမင်းတို့ကအခုကမေတ္တာလည်းမင်းတို့မသိတော့ဘူးစစ်စာလည်းမင်းတို့မသိတော့ဘူးဖြစ်နေမင်းတို့ရုံမာတာကိုရုံမာတယ်လို့ငါပြောတယ်ငါပြောဖြစ်ချင်နေရလဲငါစီကဘာတွေညှော်နေတာလဲမင်းတို့တိတ်များလို့ငါထုတ်ပြောတာဘာဖြစ်စေချင်နေရလဲတော့တောင်းမပြောဘူးမင်းတို့နော်ငါစီကဘာတွေညှော်နေတာလဲငါကျဲရင်ဘူးငါကျဲရင်ရှုပ်ကုန်โอเคအဲ့တော့မင်းဘာလို့ကွာမင်းငါဆိုရင်ဘာလို့မင်းအဲ့လိုဟုတ်လားဆောက်ယူတယ်Yeah, no.